မင်္ဂလာပါဗျာမင်္ဂလာပါကိုမွေးဟုတ်ကဲ့ခင်ဗျာမင်္ဂလာပါမြန်မာပြည်သူလူထုကြီးခင်ဗျာဒီကနေ့ဇူလိုင်လ27ရက်နေ့2029ရောမြန်ညာရေးကောင်စီညီရောမျိုးအမေရိကန်ပြည်သူ့မှဒီအစီအစဉ်ကိုမြန်မာပြည်သူများအတွက်တင်ပြပေးနေပါတယ်ကျွန်တော်ကတော့ညီညာရေးကောင်စီရဲ့အမေရိကန်နိုင်ငံဆိုင်ရာဒါရိုက်တာစောမင်းဖြစ်ပါတယ်ကျွန်တော်မေးမြန်းမဲ့ပုဂ္ဂိုလ်ကတော့ရှီလီလုံးရေးတော်ဘုံကြီးရဲ
ti miuda biyale ti miyayi ni piyuen nyanyayi tong leshi yamata maru wanyayi taingda miya lenakai taingda lenakai miya alo pa wane ta kuido miuda biyangu tamro tiya kwezi pawao yi sare jimanja diwu dadada a jaya da wama pa wanyan yama piyu tuaro ma pshite kwe facebook ma meiswe miya youtube ma meiswe miya ne ကိုမိုးဟင်းကိုထောက်ခံအားပေးနေတော့မြန်မာပြည်သူလူလူကြီးရာအမှားစကားပြောကြပေးပါရဲ့မြစ်တရရခံပါလေဟုတ်ကဲ့ခင်ဗျာမင်္ဂလာပေါင်းနဲ့ပြည်သူညောင်ပါစေလို့မြန်မာနိုင်ငံမှာပြည်သူလူလူတရားလုံးကိုကျွန်တော်နှုတ်ဆက်တာလိုက်ပါတယ်ကျွန်တော်အခုတန်းနေတဲ့ဗီဒီယိုတက်ခွေကိုကျွန်တော်မြန်မာပြည်သူလူလူကြီးရှုနေတဲ့အခြေအစိုးလို့ချင်းတော့ကျွန်တော်ဟာမြန်မာနိုင်ငံပြည်သူမြန်မာနိုင်ငံရဲ့တနေရ
ဲ့တော့ကျွန်တော်မြန်မာပြည်ကိုပြန်သွားဖို့မြန်မာပြည်ကိုပြန်လည်ဝင်ရောက်ပြင်ဆင်နေတာကြားပါပြီအဲ့ဒါတော့ကျွန်တော်လူတယောက်ရဲ့တမိုင်းမှာလူတယောက်ရဲ့ဘဝမှာလူတယောက်ရဲ့ဘဝဆိုတာတူတောင်းဟာပါဘဝမှာလူတွေဟာတိုင်းပြည်နဲ့တမျိုးတက်ကိုတစ်ခုနှစ်ခုလောက်ပဲလုပ်သွားနိုင်ရတယ်တမိုင်းစာမျက်နှာမှာစာကြောင်းတစ်ကြောင်းပါဖို့လွယ်တဲ့ကိစ္စမဟုတ်ပါဘူးနော်ဒါကြောင့်ကျွန်တော်နိုင်ငံမှာကျွန်တော်လူရှိနေလို့ကျွန်တော်ယူဆတယ်အမေရိကန်ပြည်ထောင်စုမှာကအမေရိကန်ပြည်ထောင်စုကြီးအတွက်ကဖွံ့ဖြိုးတိုးတက်နိုင်ငံကြီးဖြစ်တယ်ဆက်လာရအကုန်လုံးပြည်သူနိုင်ငံကြီးဖြစ်တယ်နော်အဲ့တော့ဒီအမေရိကန်ပြည်ထောင်စုကြီးကိုတိုးတက်တိုးတက်အောင်လုပ်နေတဲ့လူပုဂ္ဂိုလ်ပေါင်းများစွာရှိတဲ့နေရာမှာအမေရိကန်ပြည်ထောင်စုကြီးကကျွန်တော်ကိုမရှိမဖြစ်လိုအပ်ပါဘူးကျွန်တော်ကိုပို့ရေးလိုအပ်တယ်လို့ကျွန်တော်ယူဆတာတော့ကျွန်တော်အမိမြန်မာနိုင်ငံကကျွန်တော်ကိုပို့ရေးလိုအပ်တယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်ဒီပညာရှင်ပြောက်လည်းမဟုတ်ပါဘူးပညာရည်လည်းတအားမတက်ပါဘူးနော်တာမန်ဘွဲ့တော်ပဲကျွန်တော်ရခဲ့လို့ပြောဖြစ်ပါတယ်နော်ဒါကြောင့်ကျွန်တော်နိုင်ငံကိုကျွန်တော်ပြန်ပြီးတော့ကျွန်တော်လုပ်ချင်တဲ့စံနာကတော့တစ်ချက်ကကျွန်တော်ဦးသိန်းစိန်အစိုးရဦးဆောင်နေတဲ့မြို့သားပြန်တဲ့တင်းမြန်ကြီးလုံငန်းစင်ကြီးပေါ့ဗျာနော်တနည်းအားဖြင့်တမရဦးသိန်းစင်နဲ့အတိုက်ခံကောင်းဆောင်ဒေါ်ဆန်းစုကြည်နဲ့စတွေ့ပြီးတော့ညှိနှိုင်းဆောင်ရွက်နေကြတယ်နော်နောက်တစ်ခါတမရဦးသိန်းစင်နဲ့တူပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးရွှေမန်းနဲ့ပါလာတဲ့ဒီဒီမိုကရေစီစနစ်အခြေခံအုပ်မြစ်တည်ဆောက်ရေးနဲ့မြို့သားပြန်တဲ့တင်းမြန်ကြီးလုံငန်းကြီးမှာတက်နိုင်တယ်လို့ဒါရိုက်တာအားပါဖို့ကျွန်တော်စဉ်းစားထားပါတယ်နှစ်ဗီရင်းငင်းငင်းကြီးပေါ့ဗျာအခု260ဖြစ်ပေါ်နေတဲ့တိုင်းသားပေါင်းလက်နက်ငယ်တပ်မတော်တွေဖြစ်ပေါ်နေဒီပြည်ရင်းစစ်ကြီးကိုရဆိုင်မှုတွေနော်ဖြစ်နေတဲ့ကချင်နဲ့ဖြစ်နေတဲ့စစ်ပွဲတွေရှမ်းနဲ့ဖြစ်နေတဲ့စစ်ပွဲတွေကင်းနဲ့ဖြစ်တဲ့စစ်ပွဲတွေအကုန်လုံးပြင်းပြင်းပြီးတော့ဗမာတပ်မတော်လက်ရှိမြန်မာတပ်မတော်ကိုအခြေခံပြီးတော့ကျန်တဲ့တိုင်းသားလက်နက်ငယ် Ethnic Army အကုန်ပါတဲ့တခုတည်းသောပြည်အောင်စုမျိုးသားများတပ်မတော်ကြီးအနည်းနဲ့အမြန်ဒီနေ့နေ့မှာအမြန်ဆုံးပေါ်ပေါက်လာဖို့အတွက်ကိုကျွန်တော်တက်နိုင်တော့ဝင်ရောက်ညှိနှိုင်းဆောင်ရွက်ကြိုးပမ်းဖို့ရည်ရွယ်ပါပါတယ်။အော်ကျွန်တော်တိုင်းသားခေါင်းဆောင်တွေဝါကချင်း၊ကရင်၊ရှမ်း၊မွန်ရခိုင်နဲ့နိုင်ငံခေါင်းဆောင်တွေအကုန်လုံးနဲ့တွေ့ဆုံပြီးတော့ကြားနေရကနေရက်တအားလုံနေတဲ့အဖွဲ့တွေလည်းအများကြီးရှိပါတယ်။အဲ့ဒီအဖွဲ့တွေအကုန်လုံးလက်တွဲပြီးတော့ပေါ့ဗျာ။နော်။အတန်တန်လက်တချောင်းပူလာတဲ့သဘောမျိုးနဲ့ကျွန်တော်ကြိုးစားသွားပါမယ်။နံပါတ်3ကတော့ကျွန်တော်တို့ဒီလက်ရှိကျွန်တော်တို့တိုင်းပြည်မှာနော်အခုရခိုင်ဒေသမှာကျွန်တော်တို့ရခိုင်ပြည်သူတွေခံစားနေရတဲ့နော်ပြဿနာတွေတစ်ဖက်နိုင်ငံကနေပြီးတော့ကြိုးကြော်ဝင်ရောက်လာတဲ့လူတွေကနေပြီးတော့ပြည်နယ်ရဖို့အတွက်ကိုရခိုင်ပြည်မှာသူတို့ပြည်နယ်ရဖို့အတွက်ကြိုးပမ်းနေတဲ့ဟာတွေရခိုင်တိုင်းသားတွေကိုအကြမ်းဖက်ပြီးတိုက်ခိုက်နေတဲ့ဟာတွေအကုန်လုံးတနိုင်ငံကြီးကိုတိုင်းသားတွေဘက်ကနေရပ်တည်ပြီးတော့တပတ်ကလူတွေကိုလည်းထဲတဲ့နဲ့ခွင့်ရေးတွေရပြီးတော့
เนาะอศีบีတော့บ่เนาะอดิก็เจ้าต้ายซ่านี่ยะไคบีญิงญาหมดด้วยยะไคบีตาบ่ยะไคบีเปลี่ยนพี่တော့เอเจนต์ตายาพี่တော့ကျွန်တော်တို့မြေပေါ်မှာကျွန်တော်တို့နှစ်ပေါင်းများစွာဆက်နေနိုင်နိုင်ဖို့အတွက်ကိုကျွန်တော်တို့ပြပကျွတ်တော့နဲ့ချဲလိုက်ရင်ကိုတားဆီးဖို့အတွက်ကိုတနေ့တော့ကြခိုင်တိုင်းသားတွေနဲ့ဒုလက်တွဲပြီးတော့နေထိုင်သွားဖို့ကျွန်တော်ရည်ချက်ပါပါတယ်အဲ့တော့ကျွန်တော်ကြခိုင်ပြည်နယ်ကိုကျွန်တော်သွားပါမယ်နောက်ချက်ကကျွန်တော်ကချင်ပြည်နယ်ကိုသွားပါမယ်ကချင်ပြည်နယ်မှာရှိနေတဲ့ကချင်တိုင်းသားတွေခံစားနေရတဲ့စစ်ပွဲရဲ့ဒဏ်ကိုဗမာတပ်မတော်နဲ့ကချင်နဲ့ PNU နဲ့ပြည်လဲပြီးတော့ဒီအကောင်ဆုံးအဖြစ်တစ်ခုကိုရဖို့အတွက်တရတာကျွန်တော်စ조사တော့ပါမယ်အဲ့တော့ကြောင့်ကျွန်တော်တမရဦးသိန်းစင်ကိုကျွန်တော်조사ပြီးကျွန်တော်တွေ့ပါမယ်နော်ဒုတိယတမရတို့ကျွန်တော်ရအောင်조사ပြီးတွေ့ပါမယ်ပြည်သူတို့တော့ဥက္ကရာဥရှိမန်းနဲ့ကျွန်တော်တို့အမျိုးသားတို့တော့ကိုယ်ကဥက္ကရာဥခေအောင်မင်းနဲ့ဒုတိယတို့တော့ဥက္ကရာနဲ့ပြည်သူတို့တော့ကိုယ်စားလှယ်အကုန်လုံးတိုင်းနိုင်ငံဘုံဘေးပါတီကပြည်သူတို့တော့ကိုယ်စားလှယ်တွေရောနော်တခြားနိုင်ငံဘေးပါတီကကိုယ်စားလှယ်တွေရောအကုန်လုံးကကောင်းအောင်ကောင်းကျိုးထမ်းဆောင်နေတဲ့ပြည်သူ့တော်ကိုယ်စားလှယ်မှန်သမျှကိုကျွန်တော်တွေ့ဆုံမှုကျွန်တော်ရည်ရွယ်ထားပါတယ်။နော်ပြည်သူ့တော်ကိုယ်စားလှယ်ရဲ့အကုန်လုံးနဲ့ကျွန်တော်လက်တွဲပြီးလုပ်ကန့်သွားပါမယ်။နိုင်ငံရေးပါတီနဲ့မြို့သားဒီမိုကရေးဖွဲ့ချုပ်ရောပြည်တော်စံခိုင်ဖွံ့ဖြိုးရေးပါတီရောရခိုင်ဒုသာရခိုင်ဒုသာတို့ရဲ့ပါတီရောရှမ်းပါတီရောတိုင်းရင်းသားပါတီအကုန်လုံးနဲ့ခေါင်းဆောင်နေနဲ့ခွင့်လန်းရအောင်ကြိုးစားပြီးတော့တို့နဲ့ညှိနှိုင်းပြီးတော့တွေ့ဆုံသွားပါမယ်။နောက်ပြီးတော့နိုင်ငံရေးအထက်တက်ကန်ခေါင်းဆောင်ဖြစ်တဲ့ဒေါ်ဆန်းစုကြည်အပါအဝင်ကျန်တဲ့နိုင်ငံရေးခေါင်းဆောင်တွေလည်းအခြေအခွင့်အရေးပေးရင်ပေးတယ်လို့ပေါ့ဗျာကိစ္စပေါ်ရင်ပေါ်တယ်လို့လိုအပ်လိုအပ်တယ်ကျွန်တော်တွေ့သွားဖို့အခြေအနေရှိပါတယ်နောက်တော့ကျွန်တော်ရဲ့တငယ်ချင်းမိတ်ဆွေမာကန်ကျွန်တော်ရဲ့ခြေလုံးကြောင်းသားကောင်းဆောင်ဖြစ်တဲ့မင်းကိုနိုင်ဘူကြီးအစရှိတဲ့ပုံကိုယ်တွေနဲ့လည်းကျွန်တော်ညှိနှိုင်းပြီးတော့တွေ့ဆုံသွားဖို့အခြေအနေရှိပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီမိမြန်မာနိုင်ငံကိုအခုကျွန်တော်တန်ရွဲ့နေချိန်မှာမြန်မာနိုင်ငံတကယ်ရောက်ရှိသွားပြီဖြစ်ပါတယ်နော်ဒါကြောင့်ကျွန်တော်သွားတဲ့ခီးလန်းဒီပန်းခင်းနဲ့လည်းဟုတ်ချင်ပါလေဟုတ်ပါမယ်မြန်မာနိုင်ငံကဒီမိုကရေစီစနစ်ကိုစတင်သွားကားတာနိုင်ငံဖြစ်ရတော့ဘယ်လိုကရေစီရန်တရားကြံပါသေးတယ်ဒါကြောင့်ကျွန်တော်ဒီပန်းခင်းလည်းဟုတ်ချင်ပါဟုတ်မယ်စုခင်းလည်းဖြစ်နေဖြစ်မယ်အတော်မညလို့ကျွန်တော်ဒီဖန်စီချိုးနိုင်အောင်ချင်းထောင်ကြတန်းကြလို့ရဖြစ်ရမျိုးကလည်းကျွန်တော်ရင်ဆိုင်ရကောင်းရင်ဆိုင်ရနိုင်တဲ့အကြောင်းရှိပါတယ်တကယ်လို့ကျွန်တော်ရဲ့ကြိုးပမ်းနေမှုတွေမအောင်မြင်မဲနဲ့ကျွန်တော်ပေါ်ကြတန်းကြဖြစ်ပြီးတော့ဖန်စီခံရခဲ့လို့ရှိရင်လည်းကျွန်တော်ကြောက်စရာမရှိပါဘူးကျွန်တော်ရဲ့တိုင်းပြည်ပေါ်ထားတဲ့စေတနာမှန်လို့ရှိရင်ကျွန်တော်နားလည်ပါလို့ရှိရင်ကျွန်တော်အောင်မြင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တောင်းမဲ့လမ်းကဘန်ကင်းလမ်းမဟုတ်ဘဲနဲ့စုခင်းတဲ့လမ်းတွေလည်းဖြစ်နိုင်တဲ့အတွက်ကြောင့်ဘလို့ပဲလမ်းမဖြစ်ဖြစ်ကျွန်တော်ရဲ့ကြံရှိနေတဲ့ကျွန်တော်ရဲ့ life မှာကျွန်တော်တိုင်းပြည်နဲ့ကျွန်တော်လူမျိုးအတွက်တနေ့တစ်ခါဆောင်ရွက်ဖို့အတွက်ကျွန်တော်ဒီAmerican ပြည်တော်စုနယူးယောက်မြို့တော်ကြီးကနေပြီးတော့ကျွန်တော်မွေးရစာလေးဖြစ်တဲ့ကျွန်တော်ဘိုးဘွားရည်ရမီ PR မြစ်ရှိတဲ့နေရာပုဂံဖျားရည်ရှိတဲ့နေရာကိုကျွန်တော်ပြန်သွားခဲ့ပြီဖြစ်တဲ့အတွက်ကြောင့်မြန်မာပြည်သူတို့ကိုကျွန်တော်နှုတ်ဆက်ခဲ့ပါတယ်ဟုတ်ကဲ့